အားလုံးမင်္ဂလာပါကျွန်တော်ကတော့ stream member က any way ဖြစ်ပါတယ်မနေ့ကတော့မြန်မာအသင်းဖြစ်တဲ့ Bamis Go နဲ့ Team Flat တို့ကတော့ဆက်ကတော့ခဲ့ရတယ်အဲ့ဒီဘက်မှာတော့မြန်မာအသင်းက Team Flat ကို 2-1 နဲ့ရှုံးနေသွားခဲ့တယ်ပေါ့လေဒီဝက်စင်းနဲ့ပတ်သက်ပြီးတော့မှကျွန်တော်တရားကြည့်ကြည့်မယ်ဆိုလို့ရှိရင်တော့အရန်ကူမှာ1နဲ့စီကောင်းနေမြန်မာအသင်းဖြစ်တဲ့ Bamis Go ရဲ့အသင်းသားတွေအကုန်လုံးက experiment မှာတော်ရီလိုအပ်နေတယ်ဆိုတော့ဒီဘက်ကနေတွေ့ရတယ်ကျွန်တော်နေလေဒီဘက်ကို analyze လုပ်ကြည့်ဖို့အတွက်ကြည့်ကြည့်တဲ့အခါမှာလည်းအများကြီးပြောစရာတွေမရှိနေဘူးဆိုတော့ဒီဘက်မှာကျွန်တော်တို့လို Nobel player ရဲ့အတွက်မှတ်သားတဲ့အချက်နှစ်ချက်ကိုကျွန်တော်ကပြပါမယ်။ဆိုတော့ဘာတွေဖြစ်နေမလဲဆိုတာကိုလိုက်ပြီးရောလေ့လာကြည့်လိုက်ရအောင်။ပထမဆုံးအနေနဲ့ကျွန်တော်တို့တွေက offline နာဆိုလို့ရှိရင်တော့ဒီဗီဒီယိုကိုကြည့်တဲ့ね offline တယောက်အနေနဲ့ sacrifice ဖို့ဆိုတာကအမြင်နဲ့လုပ်ရမယ်။ကျွန်တော်တို့အနေနဲ့ကိုယ့်ရဲ့အသင်းသားတွေအတွက် sacrifice လုပ်တဲ့နေရာတွေမှာ offline တောင်းဖို့တက်နေကအများသလိုပေးလို့ရှိကြတယ်။ဆိုတော့ဒီပထမဆုံးအချက်မှာတော့ sacrifice လုပ်ရတာက offline နာ။ဒီမှာကြည့်မယ်ဆိုလို့ရှိရင်မတ်မပေါ်နေတာက Valentina ကမိကိုရှင်းနေတယ်ပြောရရင်ဆိုလို့ရှိရင်တော့ကျန်တဲ့အတင်းသား300လောက်ကအပေါ်လမ်းမှာစကန်တောင်အယူဖို့ကိုသူတို့ကစောင့်နေတယ်။တစ်ဖက်ကိုပြင်ပြီးကြည့်မယ်ဆိုလို့ရှိရင်လည်းအောက်လမ်းမှာဘာမစ်စကူးအနေနဲ့ကသူစကန်တောင်ကိုပြေးယူတယ်။အဲ့ဒီချိန်မှာတာမအားဖြင့်ကြည့်မယ်ဆိုလို့ရှိရင်ဖိုးဖက်သက်ဖွမ်းအနေထားမျိုးတွေမှာဘဲအော့ဖ်လိနာအားမှာစပယ်ပေးမှာမဟုတ်ဘူးဗျာ။အဲ့တော့ဘာသာစပယ်ပေးရလေကိုကြည့်ကြည့်မယ်ဆိုလို့ရှိရင်တော့ဗလက်ဒီနာကမိကိုရှင်းထားတယ်အပေါ်လမ်းမှာသူစကန်တောင်ကိုယူနေမှာတကယ်လို့ဒီနေရာမှာဒရီဇလာသာသူစပယ်ရအကုန်မသုံးဘဲနဲ့ဒီနားမှာဒီတိုင်းကြီးတောင်ဝပေးလိုက်မယ်ဆိုလို့ရှိရင်မိကိုပြန်ပြီးတော့မှစင်းဝါးလာမြင်လိုက်ပဲ။အဲ့တော့ဘာမစ်ကိုအတင်းသားတွေကစကန်နာတော်ကိုယူပြီးတော့မစ်ကိုတိုက်ရိုက်ဆင်းလာမယ်ဆိုလို့ရှိရင်တေးကြရဲအားလုံးတွေနဲ့မစ်ကိုလုံးဝရှင်းမှာမဟုတ်ဘူးအဲ့တော့အပေါ်လုံးကိုသွားကြလိမ့်မယ်အားလားဆိုလို့ရှိရင်မစ်ရှင်းပြီးတော့ပြန်လာတဲ့အတင်းသားတွေနဲ့ဆိုလို့ရှိရင်တော့ဒီနားမှာလုံးဝပတေကတေးကြဘက်ကိုဖြစ်နိုင်တယ်အဲ့ဒီရှာမို့လို့ဒီပွဲမှာထရီဇလာရဲ့ sacrifice မှုအားကတကယ်ကိုကောင်းတယ်လို့ပြောရမယ်အားလားကြောင့်မို့လို့ကျွန်တော်တို့ရဲ့ကိုယ်တိုင်က offline တယောက်ဆိုလို့ရှိရင်ကိုယ့်ရဲ့အတင်းသားတွေက objective တစ်ခုယူတော့မှာကိုသိတယ်ဆိုလို့ရှိရင်တော့ဒီလိုမျိုး sacrifice လုပ်ကိုလုပ်ပေးရမယ်ဒီနေရာမှာထရီဇလာကမသေးသွားတဲ့အတွက်ကြောင့်မို့လို့ပုံပြီးတော့မှကောင်းသေးရဲ့ကျွန်တော်နောက်တဲ့အချက်တစ်ခုကိုကြည့်ကြည့်မယ်။နောက်တဲ့အချက်တစ်ခုကတော့ကျွန်တော်တို့အနေနဲ့အားလီဂိမ်းမှာတန်နေကတပတ်သေးရဲ့ hyper ကိုရီထရီသွားတောင်းတာမျိုးကြီးရှိတဲ့တယ်။တကယ်လို့ရီထရီသွားတောင်းတဲ့အခါကျွန်သွားရင်ဘယ်လိုဖြစ်သွားမလဲ။ကျွန်သွားပြီဆိုလို့ရှိရင်တော့တေးကြတဲ့တစ်ခုက flicker တွေပေးရမယ်။ hero key ပါအခက်မသိရင်ပေးရနိုင်တယ်။ဒီမှာဆိုလို့ရှိရင်လည်း blink ကသူသွားပြီးတော့မှ gunavia ကိုစပယ်သွားတောင်းတာပဲ။ဒါပေမဲ့ gunavia အနေနဲ့ကဘာမှမပေးခဲ့ရပဲတယ်။တစ်ဖက်က blink ကိုတော့ရသွားသေးရဲ့။ဆိုတော့ဒီနေရာမှာ blink ကမှားသွားလား။အဲ့လိုလေတတ်မှတ်လို့မရဘူးဒီမှာကြည့်မယ်ဆိုလို့ရှိရင် Gunavia ကကိုယ့်ရဲ့ဘက်ကဂျန်ငယ်တခုတော့လာစားသွားသေးတယ်။ဒါပေမဲ့ဒီနေရာမှာကိုယ့်ရဲ့ဘက်ကလီနာကဒီဂျန်ငယ်ခရီးလေးကိုရသွားတော့အနေငယ်တော့ကောင်းသွားရေပေါ့လေ။ဒါပေမဲ့တခြားပြန်ပြီးစဉ်းစားကြည့်မယ်ဆိုလို့ရှိရင်အဲ့ဂျန်ငယ်တွေက Hyper မရနေလေတိုက်ပတ်တဲ့အနေအထားတခုမှရှိတယ်။ဒါပေမဲ့ကျွန်တော်တစ်ချက်ပြန်ပြီးကြည့်မယ်ဆိုလို့ရှိရင် Blink အနေနဲ့ Blue ဘက်ကိုလာပြီးတော့မှ Retreat သွားဆောင်တဲ့အနေအထားမျိုးတွေပါကိုယ့်ဘက်က Hyper ကကိုယ့်ရဲ့ဘက်မှာပဲရှိနေတာ။အဲ့ဒီအတွက်ကြောင့်မလို့ Blue ဘက်ကိုလာနောက်တဲ့အနေအထားတွေကဘာမှအများကြီးတိုက်ရမှုမရှိဘူးလို့ပြောလို့ရတယ်။တကယ်လို့ Hero Key မရခဲ့ဘူးဆိုလို့ရှိရင်တော့တေးကြရဲဘာမစ်စကူနေတဲ့ကတပတ်သိရင်ရက်ဘက်ကိုသွားပြီးတော့တိုက်မှာပါလေအဲတော့ကျွန်တော်တို့ဒီချက်ကကြီးချင်းအားဖြင့်ကျွန်တော်တို့ဘာမစ်စကူမှာလိုအပ်ချက်တွေတော့ရှိနေခဲ့တယ်အဲဒီအချက်ကိုပဲပြန်ပြီးသုံးသွားတာကတပတ်ကတင်းဖလက်ပဲဂယ်နေမှာ3ကိုတစ်ချက်ပြန်ပြီးကြည့်မယ်ဆိုလို့ရှိရင်သူတို့လည်းအဲ့ဒီအတိုင်းပဲဗျလာပြီးတော့နှောက်တာပဲဒါပေမဲ့သူတို့အနေနဲ့ဘယ်လိုလုပ်သွားလဲဆိုတော့မတ်ကိုတစ်ချက်ပြန်ပြီးကြည့်မယ်ဆိုလို့ရှိရင်ဒီနားကဂျန်ကွယ်တဲသေးလေးကိုလာပြီးတော့စားနေတာကြားလေရသားရဲ့အနေအထားမျိုးတွေမှာတော်တော်လေးတော့အဆင်ပြေသွားတယ်ပြောရမယ်ဘာပဲဖြစ်ဖြစ် HOK ပေးရတာချင်းအတူတူတော့မှတို့ဘက်ကဂျန်ငယ်ခရစ်တခုကိုရအောင်ယူသွားတာဖြစ်တဲ့ကြောင့်မလို့ပိုကောင်းတယ်လို့ပြောရမယ်။ဒါကအချက်တခုပေါ့လေ။တကယ်လို့တားရဲတားသလိုမျိုးတစ်ဖက်သစ်ရဲ့ rebel ကိုလာပြီးတိုက်ဖို့အတွက် strategy ပြင်ဆင်ထားတာကပိုပြီးတော့ကောင်းတယ်။ဆိုတော့ကျွန်တော်တို့က10 player တယောက်ဆိုလို့ရှိရင်ငါကဂျန်ငယ်ကိုသွားတိုက်မယ်။တကယ်လို့ကြုံသွားမှလား။ဒီတိုင်းမတက်ကြည့်သွားရဲ့ပေးနေမှလား။သူကဘတ်ဘက်ကိုစားနေရလားပဲသိချင်တာလား။ဒါတွေကိုဆုံးဖြတ်ဖို့လိုတယ်။ပြီးသွားပြီဆိုလို့ရှိရင်သူ့အနေနဲ့ blue belt စားလား rebel စားလားသိသွားရဲ့အနေအထားမျိုးတွေပါ။ဘာဆက်လုပ်အောင်မလဲဆိုတဲ့ information ကိုကိုယ့်ရဲ့အသေးစားနဲ့တိုင်ပြီးတော့မှချသိနေ။ဒီလိုမျိုးတဲ့အချက်လေးတွေကအင်ဂိရဲ့မီနီဆက်ကလေးတွေမှာတော်တော်ကတိတာတော့အားကြီးတယ်။ဆိုတော့ဒီဗီဒီယိုကနေပြီးတော့မှာ brother တို့အတွက်အင်ဂိရဲ့အားလီဂိမ်းတွေမှာဘယ်လိုမျိုးဆော့ပြလို့ရတယ်ဆိုတာကိုသိသွားကြလိမ့်မယ်။ဗီဒီယိုလေးကတော့ဒီလောက်ပါပဲ။ကျွန်တော်ကတော့ audio ပါ။အားလုံးပဲ bye bye ။